နံပါတ်6လက္ခဏာရီစတုကအထာဒါလိနိမှာသူရှိဖြစ်ပုံလည်းပဲလောက်တတ်ပါပါပရမတ္ထဖြစ်ပုံလည်းပဲလောက်တတ်ပါပါဘုဒ္ဓတဘောပရမတ္ထဖြစ်ပုံဒီကြလားဒီတပ်ပေါ်ကံပါရမတ္ထဖြစ်ပေါ်ကာယကာယကာယဝိတ္တဝိနိယဘောယဒဘောနဝိဝိနိယဘောနာသုနာရေအယပရမတ္ထဖြစ်ပုံကိုအရေးခိုင်းတာပါဒိကာသုံးပါးပဟံသုံးပါးကံပိရဘဝ၄ပါးအာယုံပြည့်ပြည့်ပညာရှိပုဂ္ဂိုလ်ဤတဏ္ဍာနဉာဏ်ဖြစ်ပုံကိုပြတော်မူ၏လို့လို့ပြီးပါလေရ။ကာယိကဝိဒဘောဖြင့်အာဇိနာဝိဒဘောဖြင့်သိက္ခာဘုမာဗဟံဘုမာကံပိရဘဒီပါဠိဆိုဗမိရဘာဝဟုဒီလိုအာယုံဒီဒီပါဠိဆိုဗမိရဘာဝဟုအာယုံဒီဉာဏ်ရှိပုဂ္ဂိုလ်တိုင်း၌ဉာဏ်ရှိပုဂ္ဂိုလ်တဏ္ဍနာဒီဉာဏ်ဖြစ်ပေါ်ကြရမူ၏အဋ္ဌိဉာဏ်ရှိပုဂ္ဂိုလ်ကြရတော်မူ၏ဟောပြီဟောပြီဟောဒီရှိဖြစ်ပုံဆိုရဲအဲ့တော့အာယုံဒီပြီးတော့ခြားရုံပေါ်မနောဒွာရဝိရှိတယ်ဟုတ်လားအဲ့တော့ဒီချက်ဆက်လိုက်ပြချပေးတာပဲဒီပဲဆုံးပြတ်ဆိုတော့နေရာမဆုံးမေးရတာလေဒါနေရာဖြစ်တာဗျာလားအဲ့ဒါနိုင်မီတော့လက္ခဏာရိစတုကတိတ္တောတိတ်ခာဤလက္ခဏာရိစတုကဟဲ့နမညာတိတ္တောတိတ်ခာကောက်ပါအောင်ဟဲ့ဒီနေရာတိတ်ခာယဤလာတဲ့ကာဤလာတဲ့ကာဒီညာတဲ့ကောင်းဆိုတော့ဟာတိတ်ကလုံးပါပါဟဲ့ဒီကိုထပ်ပါတိတ်ကလုံးမှာဒီတော့အဲ့ဒါကိုလက္ခဏာလေးစုကထုတ်ခိုင်းရင်ပါပါပါရင်ထောက်အောင်လဲလို့ဒီရရာဝိရတိစေရနာတိတ်ကာယဟုတ်တိခါ3ပါးကဲတိခါ3ပါးကိုစဉ်းစားလို့ရပါမယ်တိခါအရမဟုတ်တော့တိခါအရပြီးပြီးပြီးတရားမှလို့ပြညာတိတပါးချင်းလက္ခဏာတွေထုတ်သွားရကြတယ်ကဲတိလာအရကောက်တိခါဝိရောတိ3ပါးစေရနာဆိုတာလည်းယူနေရပါတယ်တမဝါစာတမကမန္တတမအာဇီဝအဲ့ဒီ3ပါးကိုတိလာလို့ခေါ်လာပါနော်အဲဒီဝိရတိ3ပါးကိုတပါးချင်းထုတ်လဲရတယ်။ပေါင်းထုတ်လဲရတယ်။ဒါမှမဟုတ်သီလနာမည်နဲ့ထုတ်ရင်လည်းရတယ်။ဒီလက္ခဏာတရားတက်မှာသီလနာမည်နဲ့ထုတ်ထားတာရှိပါလား။သီလနာမည်နဲ့ထုတ်ထားတာ။သီလနာလက္ခဏာသီလံသီလနာကိုသမာဓာနာပဋိဌာနာလို့နှမျိုးဖွင့်တာပါ။သီလနာလက္ခဏာသီလံဒါလေးကိုဖွင့်လိုက်တော့သမာဓာနာလက္ခဏာသီလံသမာဓာနာကောင်းစွာထားခြင်းလက္ခဏာကိုနှုတ်နှစ်ပါးကိုကောင်းစွာထားခြင်းလက္ခဏာပဋိဌာနာလက္ခဏာကောင်းခြင်းမှန်သမျှဆွမ်းအားမှန်သမျှတရားမှန်သမျှတွေတိယာဟုတ်တယ်တိလာဆိုတာအမဂန်တိယာပဲရဟုတ်လားတိလာဆိုတာအမဂန်တိယာပဲသမာတိယာဘုမာတိပြီးဆိုတော့သမာဓိတို့ပညာတို့ဟာရှင်းလွယ်ရလွယ်ရပါတယ်တဲ့တိလာအားကောင်းရင်နော်ဩဒီလက်ခဏာမှာကန္ဓရကာလဆိုရည်ပါအဲ့တော့တွေ့ဖို့ပါလေငါဟုတ်လားဒီလက်ခဏာတော့ဆိုရင်လည်းဒီကအာကောက်သတ္တဝါ80ဝါရော60ရောက်လာပြီစာပေရလည်းတက်အကျင့်ဒီတာဖြစ်ပါလေကောင်းအဟောပြောဆုံးမှငွေလည်းကောင်းမြို့ထမ်းငွေလည်းချစ်ချစ်လေးလေးတတ်တဲ့ကံကညာညာတီတီငင်းငင်းရှိအစောမှာဟောပြောကောင်းတော့တိုင်ပြည်အောင်တို့တိတ်တတ်မြင်ရတာကလာပြီးတော့အစောမှာခံလာယူတယ်တရားသူတရားများကြီးရတတော80ဝါတော့60အရင်ရောက်လာတော့
မရဏတခါလာခောက်တယ်တဲ့ကိုတော့လို့ဆိုတော်ပြီလေ80ပဲခလုံးတော့ပြန်လို့လေကိုတော့ဒီဘဝမှာနေဖို့မလိုတော့ဘူးလေတခါလာခောက်သမတန်ပြင်းထန်တဲ့ယောဂဝိညာဉ်ဆိုကြီးအရောက်လာတော့တာကြာအိုခြင်းနဲ့တွဲပြီးတော့နာကျင်ဒုက္ခကရောက်လာရောက်လာတော့ယောဂကကျေးဇူးတော်အားကြီးတော်တတိယလွတ်သွားရောတဲ့မာတော်မြတ်စွာဘုရားရဲ့အပ္ပမာဒိနသံပါရိတာကမင်းတို့ခန္ဓာကပေးသမျှဒုက္ခကိုကိလေသာမေတ္တာမတွဲနဲ့ဒီဒုက္ခကြောင့်မင်းတို့အမျက်ကိုထွက်ရတယ်။ဒါကဘယ်လိုလဲ။ဒုက္ခကိုကိလေသာမတွဲအောင်တာလေ။ကိလေသာနဲ့တွဲနေမင်းတို့မျက်နှာပြစ်ပြစ်ကမှတာ။စွာပြီးသားမှတာ။အဲ့ဒါသူကတတိယလောတော်တော်ကိလေသာဝန်တော်တာပေါ့ဗျာကိလေသာဝန်တော်မခံနိုင်တော့ဘူးတခါတည်းဒုက္ခဝေဒနာကြီးကသုံးဖို့နှိမ့်ဆက်တော့လူလိမ့်ပြီးတော့ဩရဒရယဩရမတူလူလည်းမဟုတ်ဘူးချင်းတကြောင်တလုံးကြားဟမ်ဟမ်ဟမ်ခါလေအဲ့ဒီသောတာကလည်းပါတာမကြည့်နဲ့တဲ့တော်တယ်ဟုတ်လားကိုခန္ဓာလောက်တော်ရုပ်ရည်စောင်းလျှောက်ထားတယ်နေဝလာသလားဟဲ့မချိနဲ့ဘူးဟဲ့အဆပ်ပြကြီးဒိဋ္ဌိတဲ့နဲ့ဩနေတဲ့ချင်းတိတ်တာနေရတယ်မလို့ဆိုတော့ဒီမပူရလဲကြားပါပြီကွာဆိုတော့တရားအလားကျမ်းပါဝါဝင်တဲ့ဒေဆယ်နဲ့ဩနဲ့မြင်တဲ့အတန်ကြီးကြားရနောက်တော့လည်းသာယာပရိသတ်တွေလည်းအများကြီးပါလာတယ်ပရိသတ်တွေကိုမေးဟဲ့မောင်မင်းတို့ဓမ္မတန်ကြီးတယ်ကွဘာလို့ဘယ်နည်းလဲဒီအလုံးကြီးလို့လာတဲ့ကိုဘုကပြရတယ်ဆရာမကြီးအလုံးကြီးလို့လာတဲ့အလုံးလေးစားလာတဲ့အလုံးအားထားလာတဲ့အလုံးမြတ်လို့လာတဲ့ပေါ်လေတဲ့ကိုဘုရဲ့ညီမတော်လည်းမှာရှင်ယောလေးကအာသမြန်လို့ရတယ်ဆေရောဘုရားကြီးအော်ရဲ့မိမှုတဲ့အတန်ပါတဲ့ဘုရားဟဲ့ဆေရောလေးရတရားတက်ကြီးရဲ့တော့ဘာလို့ဆိုတော့အော်နေလဲမလားပါယောဂဝင်မပြည့်တာမပြည့်တာမခံနိုင်လို့တိမခံနိုင်လို့ငေတံပါအောင်အော်ရဲ့မိမှုတဲ့အတန်ပါတဲ့ဘုရားကျန်နေရတော့လေးကအဆုံးပါဩဝါဒကိုကြံကြံနားရတော့တရားအကြည့်ကတော်တော်ပြေဝနေရတာအဲ့လိုလျှောက်တော့တိတ္တမင်းစိတ်ပြတ်သွားတယ်ခင်ဗျာဟာငါတို့ဆိုတော့ခြေရောက်မှာအချက်ပဲရှိသေးတယ်ခြေစားကြပါဘူးခြေတော်ညာကြီးရောက်နေတာတရားရှိတယ်တော်ညာကြီးရောက်နေတဲ့အချက်ပဲရှိသေးတယ်ခြေကိုမစားရသေးဒါတော့လက်တော်ရှိစေဝါရော60ရောက်တာတော့မှကိုယ်ဝေဒနာကိုနိုင်နိုင်လေးနဲ့ကင်တွယ်ရှုမှတ်နိုင်တဲ့တရားအလုပ်ကလေးကမလုပ်ရသေးဘူးတဲ့လားဘုရားလားဘုရားလားကိုယ်စရကြီးကိုပြောဘုရားတို့များကိုဟောလိုက်တော့တခါလေးအသိစိတ်ကိုရှင်းသွားဟောနိုင်တယ်စိတ်ကြဲကိုအလုပ်လုပ်တဲ့မြင်နာတော့ဘုရားဟောပြောတော့ကိုယ်အနေကြတော့ဘာမှလည်းဟုတ်ဒီမှာကွာလို့ပြောကြဒီကိုယ်တဏ္ဍာန်ဖြစ်တဲ့ဝေဒနာကိုနိုင်နိုင်နည်းနည်းနဲ့ရှုမှတ်တော့သာခိုင်တော်နိုင်တဲ့တရားအလုပ်ကလေးကိုပဲဥဒိတိမလုပ်ရသေးဘူးတဲ့လားခေပါဆိုလို့ရှိမခုံးနိုင်ဘူးလားကြာတော့ကိုယ်တော်ဆိုမနေတော့ဘူးလားဆောပြန်ရရားကလုံးနိုင်နေပါလိမ့်ကြဘာမှလိုအပ်ပါသေးတယ်ခင်ပါညာပါညာနဲ့မြေကိုမြေကိုကောင်းတာမေရတရားသမားပြည်ပြီးတော့တော်ကြီးဝေပါပြီးတော့ခြားလို့နေတယ်ဒါကဘောရီရဲ့ဘာရှိဖို့อ่ะဘောရီနဲ့လည်းတော့ပြိတ္တနေတယ်အဲ့ဒီတည်းကိုဆိုလို့နားမှာလုံးတွေ့နေရဥပဒေမှာကြားတာဒိတ္တမင်းဆိုလို့ဖို့ရတာဘောရီအော်ရဲ့မိမျိုးနဲ့တပါဘောရီမိမျိုးရဲ့အတန်ကြားတယ်ငြိမ်းဝေစိတ်ပြတ်ပြီးတော့ဘာရီရံပဲရှိခိုးဖို့သွားရည်လေဒီလိုနေကြတော့ဦးလေးရဆ
ာတော်ကြီးနည်းနည်းတတိရလာတဲ့အချိန်မှာရှောက်တာပါကြတော့ဆောင်းပြားဆောင်းပြားဟဲ့ဘာလဲမောင်ပင်စေဘာဖြစ်လို့ဒီလိုလိုအရှက်ခွဲရတယ်ဗျာဘာလဲမောင်လေးဘာလိုက်တာမင်းပြောတာဒီကြတာလားဟုတ်ဆရာတော်ရဲ့စိတ်ရောပမာအစဉ်နဲ့ရှိတယ်အဲ့ဒီညဟောရမှာဟောနေတယ်ကိုယ်ဒီပါမှမလုပ်ရသေးဘူးဒီအခက်အခဲလေးတော့မကြော်တော့ဘာမှမလုပ်ရသေးဘူးလားဟုတ်တော့ပါလဲဦးစီအရမအဲ့လိုပဲဟုတ်နာဦးဝိသင်းကလည်းအဲ့လိုပဲဒီကမင်းကြီးကအဲ့လိုဒီလိုပြက်ပြီးတော့စိတ်ပြက်ပြီးကြောက်တော့တယ်ကြောက်တယ်ဘယ်လိုပဲဆန်းနေလဲပါလားဆန်းပြဒီလိုဘာလို့ဆက်ခွဲရလဲညာဒီလိုဆက်လိုက်တော့ညာဆက်လိုက်တယ်ဆက်လိုက်တယ်ဘာဖြစ်ပါလဲဆရာတော်ကြီးကညီလိုက်တာမှတရားနဲ့ပွင့်ဉာဏ်နေရပဲညာအဲ့ဒီခါမှာပေါ့ဗျာဘယ်နဲ့ကြင်ကြီးအော်ရဲ့ညီမျိုးလည်းကောင်းမလဲဗျာဥစ္စာလေးလည်းမဟုတ်၊ခွေလေးလည်းမဟုတ်ဒီလိုကြီးသမလိုကြီးတတိမေတ္တာပါအော်ရဲ့ညီမျိုးရတယ်ဆိုတော့ဒီလိုလေရှက်တာပေါ့ဗျာဆရာတော်ကြီးရဲ့အလုံးဆရာတော်ကြီးကအလုံးအားဖို့တဲ့ဒါကြီးတော့ရှက်ပြီးပြန်သွားပြီဗျာတတိထားမှာပေါ့ဗျာဟုတ်လားဟုတ်တယ်ဗျာဟုတ်တယ်ကမ္ဘာလေးအပြေခဏတက်တာမြေခဏစက်တာတက်တာတက်တာမအချင်းနည်းနည်းပြလာနည်းနည်းမဟုတ်ဘူးချင်းနည်းနည်းပဲနည်းနည်းလေးပဲဘုရားရှင်ရဲ့အတွက်ဘုရားထက်မှာဒီပါလေဗျာဟေးပါလေကွာမင်းသင်ထားတဲ့ပရိယာကဒီနေရာမှာတော့ဘာလုံးတဲ့ပါပြတ်တယ်ဟေးဒီအားလုံးကမင်းလက်ပြမလုပ်ရသေးဘူးမတရားလို့ဘာလုံးတဲ့ပြတ်တယ်မင်းသင်ဟောတာလည်းကားဖြစ်နေတယ်ယန္တိကလည်းကားဖြစ်နေတော့မင်းတင်ရတဲ့နေရာလေးကတော့ကဲချက်ချင်းတတိကံတစ္ဆမရနဲ့မေတ္တာပရိယတိရှိတဲ့အတ္တဉာဏ်ကြီးချင်းရှိတဲ့လောကရှိတာအတုံးချဖို့စနေစနေတင်းနေကြတာကဲချက်ချင်းစုံစမ်းနေအဲ့ဒီနဲ့ချဲချဲဟာရမေစိကပ်လို့အဆမပြေကျုပ်မှတ်တတိကောင်းတော်ကိလေသာကျင်းတာပေါ်ရကိလေသာကျင်းတော်ညာပေါ်ညာအောဒုက္ခကိုရောက်လာတော့အရှိကံကျေရောက်တော့ဆိုင်ပြီးတော့ဘွားများအားထုတ်လိုက်တာဘာကြလေရဟန္တာဖြစ်သွားတယ်ဘာလို့လဲနော်မလို့လို့လားလို့လို့ဖြစ်ကြတာလေကိုရဦးနဲ့လာတော့လာတော့လာတော့တော်နေဒီပါကြီးရဲ့အပြောခဏရှ िख ိုးခြင်းလည်းရှ िख ိုးလှဲ့တော့လို့ပြောချင်သွားသွားပြောပါလေဘာရှိမခိုးတော့ဘူးပြန်လာတော့ပါရှက်ပြီပါလေဒါနဲ့ဥရယကြာကြီးကမှာပေါ်ရည်တွေကိုကြွားရကြာကြီးတန်ကြာကနေတဲ့ဆောင်းကြီးရရှိဖို့ရှိရှိဖို့ရပါတော့လေဟာဟာဆိုရင်လောက်ဆိုရင်ဟဲ့ကိစ္စပြီးတာဖြစ်မဟဲ့အောင်ပွဲဆင်တာတော့ဖြစ်လိမ့်မယ်ပြင်ညာတော့လေဝါတာအားရပြန်လာနဲ့ဆောင်းကြီးကရောက်တယ်မျက်နှာကြည့်လိုက်ကန်တီးတယ်ဝန်ကြီးတခါအေးချားလို့တီးနေတာအဆောကြီးရမ်းနေဖြစ်သွားတယ်မြောင်ဝယ်နေကြိုက်ကြတဲ့လားရှိခိုးတာနေတဲ့ဆရာတော်ဘုရားတပည့်တော်ရှိခိုးတာဆရာတော်ဘုရားအခုနဲ့ရတယ်အဲ့ဒါတဖို့ရှိခိုးတာမဟုတ်ဘူးဗျာဒီအချိန်ပဲလေအချိန်ပဲဘာမှလည်းမကြောက်နဲ့ခဏလေးအတွက်မှအရတ်တဖို့ရောက်နေတာဆရာတော်ဘုရားရဲ့နှစ်ပေါင်းများစွာနဲ့ညံ့လုံးလို့လေးလေးစားစားရှောင်းသုံးခဲ့တဲ့တိလာအားပါဗျာဒီတိလာအားကိုတပည့်တော်ချီးမြှို့လုံးလို့ရှိခိုးတာဗျာတိလာအချိန်ကကောင်းလို့လို့လားဒီအချိန်မှအတွင်းလေးမှာအရတဘောရအောင်အထုံးနနာဗျာဒီအချိန်ခံအားကိုတပြီးတော့အာယုံမှုရှိခိုးတာပါဗျာဒီကြောင့်ဝင်နေကြကြနနာရှိခိုးပြီးတော့ပြန်သွားရဲ့ဆိုရဲ့ကြိုးရတယ်တိလာတိလာတိလာအမကနော်တိလာအမကရှိရင်ဘာမှဆိုလို့ရဖြစ်တယ်တိလာရဲ့အချိန်ခံမကောင်းဘူးဆိုတဲ့အထက်ကဓမ္မရေးအကြောင်းကြီးဝိပဿနာအကြောင်းကြီးမွန်နေအောင်ဟောဒီကံတော်ကြီးပြောရတော့ပြောဒါကအမှန်ကန်တဲ့အာနဲ့နေတယ်ဆိုတော့အဘောတက်ရတော့ခက်မယ်တဲ့ကြာဒီလားအကောင်းတဲ့ပုဂ္ဂိုလ်ကျန်တဲ့တက်ရတာတက်ခဲ့တော့တမာဒါနလက္ခဏာတိလပဋိဋ္ဌာနလက္ခဏာတိလတိလနာဆိုတာလေးပေါ့သရာအတိုင်းဒီတိုင်းထားတယ်တိလနာလက္ခဏာတိလဒီတိလနာဆိုတာလေးကိုမချက်ပါနဲ့တမာဒါနလက္ခဏာကိုစိတ်ကိုနှုတ်ကိုဒီလားကကိုရင်းနှုတ်နှစ်ပါးထည့်ကို
ကိုယ်နှုတ်ကိုကောင်းစွာထားခြင်းလက္ခဏာရှိတဲ့ပဋိဌာနလက္ခဏာတရားသာအမှန်တရားတွေရဲ့ထောက်တီးရာလက္ခဏာရှိတယ်ဟုတ်လားဒီကအဲ့ဒီကဓမ္မတည်းလဲထုတ်ဘောဓိကိတ္တမှာခွဲလို့လည်းထုတ်နိုင်ပါတယ်အရတ္တကျတော့ထုတ်တီးလျာဝိထံသနာသာသံတိလပျက်စီးမှုကိုဖျက်ဆီးခြင်းကိစ္စရှိတယ်ဒီကပြည့်စုံမှုကိုဖြည့်ဆည်းခြင်းကိစ္စရှိအနဝိဇ္ဇာရတ္တံအပြည့်မရှိခြင်းအပြည့်ကင်းခြင်းကိစ္စရှိတယ်လို့ကျွန်တော်ဖွင့်တယ်ဟုတ်လားပုဂ္ဂိယဝိတ္တနာရတ္တအနဝိဇ္ဇာရတ္တဒီကဒီကနော်ဒီကတော့ဒီရောက်ဖြည့်ဆည်းတယ်အပြည့်ကင်းခြင်းကိစ္စရှိတယ်အပြည့်ကင်းတဲ့ကောင်းတဲ့ပြည့်စုံတယ်哦တပ်ပါတာထိခါရမယ်ကြာလို့ဒါတို့မှာပါလာနေပါလေဘာမှလည်းနေမှန်းနဲ့ဆရာတို့တွေ့ကြတဲ့တေတံကြရတဲ့ဒီကိုတော့တတ်လာကြတာခုတ်ပိုက်ပြီးတော့တတ်လာကြရဲ့ပါဠိပါဒာကုတ္တရာဒီမှာတိလာရဲ့ပြစီလို့တိလာရဲ့ပြစီအားချက်မှန်းနဲ့မေမှုထမ်းကြရသူကြီးတော်ရှင်မြင်ရတဲ့သူ့ကိုနားပြေးလိုက်ပါလေနာပြေကမှာကုသိုလ်ရဲ့တာဝန်ထမ်းနေရတာနေအေးအေးဆေးဆေးကခါမှမလုပ်ရသေးဘူးကုသိုလ်တော်ဘာလို့မှအဲဒီတော့မမမင်းရဲ့ဒီချက်ပြုတ်တကယ်မှအေးအေးဆေးဆေးမစားပြရမတော့ပြရလေကတော့အကောင်းဆုံးနေစားတော့မှာကိုစားဖို့တော့အကောင်းအမွန်နဲ့ချက်ပြုတ်နေတာချက်ပြုတ်တာတော့ပါလိမ့်မယ်ချက်ပြုတ်တာတော့ပြောသူစားဖို့လကနိုင်တဲ့အချိန်မှာလောလောလတ်တွတ်တွတ်ရှင်းရှင်းစိတ်ကြံရစမကွာတော့ကောင်းနေချက်ပြုတ်နေစံတရဘုရားထေရရဲ့လောကကြီးရဲ့ညာလက်ပေါ်လာဓမ္မတတိပါရီပေါ်လာဩဒီကကြီးဒီတတ်ပြီးတော့လာခဲ့တဲ့နှစ်ပေါင်းများစွာကြံပြီးလေကုတ္တောလည်းမင်းမရရပါမမလို့ရရှာဘူးအခုသူသဘောတဘောဆိုရတော့ချက်ပြောင်းနေအကောင်နဲ့ချက်ပြောင်းနေမာတိကိုကဲတဲ့ရကြီးတော်ရမယ်တာဝန်ရှိတယ်ဒီလိုဒုက္ခိတတတ္တဝါဒုက္ခိတဆိုတာတေသွားရင်ကမေးသွားတော့ပါဘူးဗျာဒီလောက်မှမကမ်းမနဲ့တတ်ခဲ့တယ်လို့ဆိုတော့မရင်သွားလို့ကများတယ်အချင်းရောက်ရမယ်ကက်တဲရမယ်အားလားရှင်သာရိပုတ္တရာသမ္မာတ္တိကကြီးရဲ့အင်ဘောဝါသွားဆောင်းရက်တာဆောင်းရက်တာဆောင်းရက်တာဒီကဆောင်းမောင်းဆောင်းလောင်းနဲ့လို့ရှိရတာမဟုတ်ဘူးနော်သူ့ချင်းရောက်တာသူ့ဆောင်းလောင်းနေတဲ့ပုဂ္ဂိုလ်ဘောလုံးလုံးဘောလုံးလုံးအဲ့ဒါမျိုးဓမ္မတ္တိကလည်းအောက်မဲ့တတ်မှလည်းလက်တာတရားကောင်းနေရဟာမထင်နဲ့ရှိပါလားအချင်းတော့အတိုးပဲမလာဒီမြောက်အောင်မနဲ့ချက်ပြုတ်ထားတယ်လေ။ဟာငါစားဖို့အကောင်းမနဲ့ချက်ပြုတ်တာဆောင်းကြီးကိုလူယုံပါအဲ့ဒါကအဲ့ဒါကျတာဒီကြားချီတာကျော်တော်များကျော်တော်များကျော်တော်များချင်းတော့တော့ချင်းတော့တော့ကျော်တော်ဘာပဲကျော်တော်ဘာပဲအဲ့ဒီပေါ်တရားတရားလေးဟုတ်ပြရာဘုရားစိတ်ကပြရာတဲ့စိတ်ကမရောက်ဘောတရားဟောတဲ့ကျန်တဲ့ကိုယ်ကရပေါ်လာတယ်ဘောတရားဟောတဲ့ကျန်တဲ့စိတ်ကမရောက်တဲ့ကိုယ်ကရပေါ်လာတယ်စိတ်ကလည်းနေဒီနေမှုကမရအေးချမ်းလို့တော့မရဆက်ဆက်တော့ဘယ်လိုဖြစ်ဒက်ခံနေတယ်အာဒီကသူ့ရဲ့လုပ်ခဲ့ပြီးရအဖို့ဘုရားတိတ္တနာကိုပို့စားနေဖြစ်သူကတော့ဆက်ဆဲနေတယ်ဘုရားကဆက်ဆဲနေစနာတော့တရားခံလဲကိုပဲတရားလိုပဲကိုပဲဆိုတော့ဘုရားကဓမ္မတော်ပါတယ်ရှင်းလို့ညာကိုဘာကြီးကြီးဟိုတရားနာလို့ရပါလားသူတတ်ကြတယ်သိချက်ပေါ်နေတယ်မမပြားဒီအဲ့ဒါကြီးသိချက်မပေါ်လာလို့ကြောက်မှုထိတ်လန့်မြဲစိတ်တရားတို့စိတ်မဝင်စိတ်မရောက်ပဲဖြစ်နေပါဗျာပညာရှိညာရဓမ္မတေနာကိုဆက်စင်ကြီးကအတော်တွန်းချင်ရတယ်ဆက်စင်ကြီးနော်ဆက်စင်ကြီးကအတော်တွန်းချင်တာဆိုရင်
နေရမှာဘို့ဘလို့ကြာကြီးတက်ခဲ့တာဒီဟာကြီးတဘောနဲ့တက်ခဲ့တာဘယ်မှာခိုင်းတာလဲတာဝန်အရာတတ်တာတာဝန်အရာပြဘယ်တည်းရောတတ်ချင်လဲမလို့ပြအဲ့ဒါဆိုအပြည့်ရှိလို့လားဟာအပြည့်ရှိမှုပြောတာမဟုတ်တော့ဘယ်ရည်ရည်ဆုံးတာပြည့်ရှိလို့လားဆိုတော့သူသိတယ်ဟုတ်ကဲ့မတိုက်ချင်တတ်မှာပဲတောင်းရဲအကြည့်မရှိဘူးနဲ့တိဝါရဲ့ဟောလီစိတ်ကလေးဝင်လာတယ်တို့လားတို့ဒီကစင်ကျေလို့ထင်ပါလေ။ဒီကစင်ကျေလို့ထင်ပါလေနော်မတိုက်ချင်လို့တတ်မှာမဟုတ်ဘူးနဲ့ဒီကကတော့တောင်းဝါရဲ့တတ်တယ်အကြည့်မရှိဘူးတဲ့တိဝါအပြည့်မရှိပါဘူးဒါပြည့်ရှိတယ်မဟုတ်ဘူးလေအဲ့ဒီစိတ်ကလေးဝင်လာတယ်ဒီကရှင်းတော့ရောဒါနဲ့ဒီလိုတော့ဟောရတရားတွေနာမည်ရည်ရည်ရှိရှိပဲဒါပဲဆံရပါမြတ်ကပြဆံပြပြီးတော့လိုက်ပို့ရရလိုက်ပို့တော့ဓမ္မအကျဉ်းကျတော့ဉာဏ်သူကြီးတွေဘုရားကမှလာမှရံဆောင်ပြီးတော့ဓမ္မတရားကိုပွေတတ်လိုက်ပါရောလေဓမ္မတရားကြီးလည်းကျမ်းတော်မူသွားတယ်ညာတရားကျမ်းတော်မူသွားတယ်လူကိုကျမ်းတော်မူသွားတယ်ပြောလို့တော့ပေါ့မလားဟုတ်ဘူးနတ်ကြီးကိုပြန်သွားတယ်ပြောနတ်ကြီးကိုပြန်တက်သွားတယ်အခုနေဆောင်ကြရဲဆောင်ကြရဲပါဏာထေကုန်ဒေဇောကြီးဆောင်ကြရဲငါတရားလဲလုံးတယ်ဟာမဟုတ်တာလေလုတ်ခဲ့ငါသဘောနဲ့လုတ်တာမဟုတ်မင်္ဂလောနဲ့လုတ်တာမဟုတ်သူများခံတာလို့အရတာငါတရားစင်ကြယ်နော်သူ့ရဲ့ဒီလက်ဒီရဲ့ဒီလက်စင်ကြယ်တာဟောတော့ဘယ်တော့မှထင်ရကြီးရဆက်စင်ရဲ့ကြွန့်ကြံတော့နိပရိယရင်းနဲ့ဒါရီယာအသေးစိတ်ကမှမဟုတ်ပဲလို့ပြောလိုက်တယ်မဟုတ်ဘူးနော်ဟောဒီနောက်ကတော့ဒေါက်တာရည်ရည်ရဲ့ဒါဝါရရတာဒါအဖြစ်ရှိတော့လားဒီလိုလေးနေခဲ့တယ်ဒီလားဆိုတော့တရားနာတဲ့ဘုရားအစီရှင်းတယ်ဟုတ်ပါဟုတ်ပါတဲ့အင်းရှိပါဘူးတပည့်ဒီတော့မဟုတ်ပဲအဲဒါတရားအေးစီစီလေးလားတော့အလုံးစက်ရတာလို့လက်ဖို့လည်းအဲ့ဒီရှင်းနေဒီကုသိုလ်ကျမ်းလို့ပါလေကျမ်းလို့ပါလေကျမ်းလာလဲဟာကုသိုလ်များကြီးများကြီးကြတာလည်းမဟုတ်ဘူးအဲ့ဒီမှာမတော်လည်းဟုတ်တတ်ချတယ်ဒီစိတ်နဲ့တည်းကတတ်တည်တာနဲ့တည်းသွားတယ်ဘုရားတပည့်နော်အဲ့ဒါကနာအမှုကိုရတယ်အဲ့ဒါနောမညာမင်းနဲ့ဘာလို့တတ်တယ်မသိဘူးဟမ်ဟေးခံသွားပါလေရှင်ရကျဘိုးကြီးလက်တတ်တာမနာပါရှင်ရဒါရဲ့သာသနာအယုံအားကိုရတယ်ကွာတုတ်တိတာနတ်ပြီးတတ်တော်ရေရာဒီမှာဝိခာယံတို့တည်သွားတော့ယဟန်ကြီးကဒီကောင်းကြီးတော့ဘာဟာဒီတော့မရေရောမရေတော့အသေးစားမရောပါဘူးဝီစီရောပေါ်ရောပေါ်ပြောရတယ်ဘုရားကြားလာဟာဘာပြောရတာလဲကွာတပည့်တော်ဓမ္မဓာတိကအကြောင်းပြောကြတာဗျာသူမှာဝိအတ္တခံနေကြတော့မှာဝိခာယံတို့တည်သွားတယ်ကြတော့ဒီကောင်းကြီးတော့ဘာသူတရားမကြီးလောက်တော့ဝိသင်းငယ်မှာဆင်းရဲပြမတော့ခံရပြီပေါ့မဟုတ်ဘူးရှင်းတာလို့တုံ့ပြန်ရောပါလေပါမျက်စောပြန်ပဏာတိပါဒအခုမှအထုမပေးဘူးလားပေးတယ်ကွာဒါမျိုးတို့မရမရောက်တာလည်းပဲပညာရှိနေကွာတွေးတာဟာဒီကံဤပညာရှိနေတွေးဖို့ရေးကြည့်တယ်ဟုတ်ပြီကွာပညာရှိကြီးနေတော့တွေးလိုက်တာပညာရှိကြီးကလည်းပြိလိုက်နေပြိရဲ့ကျွမ်းကျင်စွာနဲ့တရားအယုံပြည့်ပြည့်အောင်အတိတ်ကလေးလက်ပတ်ပြလိုက်တာနဲ့စိတ်ကြီးငြိမ်းချမ်းကြေအေးချမ်းသွားတယ်တရားများအဲဒီလိုမျိုးကုသိုလ်ရောက်တာအဲဒီကုသိုလ်ရဲ့တက်ဆက်ပြသူတရားနာတာတေကာကြီးဒီတကာလေးနာတာပဲဗျာအာတရားမြေတော်များတော့မဟုတ်ဘူးကွာအခုကင်းအောင်အသိဉာဏ်ရှိအောင်ဖြစ်နေတဲ့တရားတခွန်းလေးပဲဖြစ်ဖြစ်သိရှိတယ်ကွာဒါဆိုပြောဟောတယ်လားเออๆๆครับพี่ๆตีละเนี่ยทับตียาคือเราก็ပြောတယ်ပါဟောကကန္တတလဆိုတော့ဘုရားကြီးရဲ့ตีละအားတော့နှစ်ပေါင်း60ဝါလို60ကာလပါလို့လုံးညောင်ဆောင်ခင်းခါရဲ့ตีละတော့တမာတိနိဥပဒနာကိုခံမှာမှာတော့ပြတ်တော့မျက်နှာမှာလာပြီတော့တော်တော်လေးအချိန်ခါတအားကောင်းနေတဲ့ပရိယတ်ဒီနေ့စနေကလည်းကျွမ်းကျင်ပြီးသားဖြစ်တဲ့အတွက်အချင်းပါလေရယောဂမင်းသားကနေစေခံရတဲ့ဒါသာတဲ့ကမောပစင်းအတေကနာဖြစ်အတေကနာဖြစ်ငါလည်းလည်းအချင်းပေးတာအချင်းပေးတာအချင်းပေးတာအဲ့ဒါအချင်းပါလေကမှခေါ်လိုက်တာဒီကအချိန်ကောင်းတဲ့ကြောင့်ယဟန္တာဖြစ်တယ်ဓမ္မတတိကတကယ်တော့ဒီက
အကောင်းတာမဟုတ်ပါဘူး။ဒါပေမဲ့ပညာရှိကြီးရဲ့နိပရိယကျွမ်းကျင်သွားတယ်ဟောလိုက်တာနော်။တဝါရလုံးတာပဲကကြီးဒါပြည့်စုံလားဒီလိုလေးမြင်လိုက်တာပြည့်မရှိပါဘူးပြောရတယ်ပေါ့။ဒါလေးနဲ့ဟာငါတိလာလုံးလေဟာကျွန်တော်တိလာပြည့်စုံကြတာဘာလို့ရလို့ပြည့်လေ။အဲ့လိုသိတဲ့ရှင်းရှင်းလေးနားထောင်ပြီးတော့အဲ့ဒါကိုတို့ရအဲ့ဒီကိုတို့စိတ်နဲ့ပဲသိပါလေ။ဒီနေ့ဒီတော့ဒီကနေ့ပြန်ပါဗောဗျာ။အဲယောသမထာနာလက္ခဏံသီလပရိဌာနာလက္ခဏာဝါတောတိလယဝိတ္တန္တနာရတံအနာဝိဇရတံဝါသီလဟာအပြည့်မရှိအောင်တော့ပဲ။အနာဝိဇဒုက္ခဆိုတာပတိကကမကမအပြည့်အနာစာကြောင့်အရှင်တပည့်ပူဇော်တဲ့ဒုက္ခရောက်ပြီဆိုတော့မှပေါ်ရတဲ့ရချပါတော့ဒီကိန်းနဲ့အရာတာဒီကိန်းနဲ့ချမ်းတာတဲတံကိုကြီးပါလားအပြည့်တွေရတော့အမှုကြီးဖြစ်တော့ပြဿနာကြီးဖြစ်တော့ပြည်ရသွားရချက်ခွဲရတဲ့ရှင်းကြတော့မှာဒီလာရဲ့ဒီကိန်းကိုအရာတာပြည်စုံကိုကောင်းလာအဲ့ဒီကဘိုးပေါ်လို့လက်ခင်ရသောစီရပြည်စုပတ်ထံစမ်းစေအောင်ရှင်းပေးရင်ရှင်းပေးတယ်လို့ဉာဏ်လည်းမပေါ်လာလေ။ဒီတော့တပ္ပဒဋ္ဌာန်၌ဟိရောတပ္ပရေနိစ္စတော်ကြောင့်ရှိတယ်လို့အဲလိုတိလနာမည်နဲ့ဒီလက်ခံတိကတက်ပါ။လက္ခဏာလေးစတော့ကထုတ်ထားပါလေရ။ဆိုရင်ဒီလနိလသမာရဏလက္ခဏံသဘာဒါနတောင်းဆိုင်နိလသမာရဏလက္ခဏံပဋိဌာနလက္ခဏဝါသီလသမာဓိနာရကဏံသိဒါနာရကဏံဝါဘုဒ္ဓိလာဝိဒန္နာရကဏံဒုတိလယဘုဒ္ဓိလယဝိဒန္နာရကဏံဒုတိလတ္တဘောဒုတိလယမေဒုတိလယဝိဒန္နာရကဏံနာဝဇရကဏံဝါသောဇယပိစုပဒါနံသာဝတ္တပါသီရတ္တပသီရိဩတ္တပသီရိဩတ္တပသီရတ္တပဗရဒါနံဟေးအဲ့ဒါသီလသမารိကတော့အထက်တာလေးနေမှာတည့်ရဲ့ပါဠိသားလေเนาะသမารိဗမောကလက္ခဏာတို့အဝိခေယအဝိခေပလက္ခဏာတို့အဝိတာရလက္ခဏာတို့ခေါင်းအုပ်ဟာအာလုံးဘဝလွတ်မြောက်ထားလို့သမารိကလည်းတရားအာလုံးဘဝလွတ်မြောက်ထားတယ်ဟုတ်တယ်အရှိအာလုံးဘဝသုံးမောနိုင်တာသူပဲသူသုံးမောနိုင်မှာဉာဏ်လည်းပေါ်တာအဲကိလေသာနိဝရဏတွေတောတောတောတာနာမကံနဲ့နာမကံနဲ့တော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 လို့သူကကိလေသာနိဝရဏတွေကိုအနာရလမှုဝိဘေခေထုတ်ပြီးသံယုတ္တလဟဇာတရားတွေပေါ်မှာပုတ်ချုပ်ကြည့်တို့ထားလိုက်တော့ညာကောလို့တာပေါ်ရဟုတ်လားသဟဇတဓမ္မသမတံပိဏနာရသောတို့ပြီးတော့သူရဲ့ဥပါလမပိစိပဋ္ဌာနငြိအေခြင်းညာနာပိစိပဋ္ဌာနညာအကျိုးကိုဖြစ်စေခြင်းဒုက္ခပရထလောဘာမောဇာပိဋိပတ္တိဒုက္ခသမာဓိဒီနော်အဲသမာဓိရပရထံဒုက္ခဒုက္ခပရထံမျိုးပေါ့သမာဓိရပေါင်းလိုက်ပညာကတော့ထုတ်ခဲ့ပြီးသားပဲကွာဒီခါသုံးပါးကပညာထုတ်ခဲ့ပြီးသားဟာလားဒိဋ္ဌောဒိဋ္ဌာဩအောင်နာတဏှာတို့ဒိဋ္ဌိတို့ဒိဋ္ဌိရလဲသမာဓိမိစ္ဆာဒိဋ္ဌိသာသမာဓိတိမဟုတ်ဘူးမိစ္ဆာဒိဋ္ဌိအဲ့ထုတ်ခဲ့ကြတယ်ရပြီကြတယ်ဖတ်တယ်မဟုတ်လားတဏှာလောဘနာမည်နဲ့လည်းထုတ်နိုင်တယ်တဏှာနာမည်နဲ့လည်းထုတ်နိုင်တယ်တဏှာရလောဘကိုရပြီဆိုပြီးတော့လောဘနာမည်နဲ့ထုတ်ထုတ်ကြည့်လားတဏှာရလောဘကိုရပြီတဏှာရလောဘကိုရပြီဟုတ်ပြီညာထုတ်ကြည့်သားပါဗျာအထာတာလေးနဲ့ဒကရာစာဝကြီးခေါ်လဲရှင်းတော့ပြောင်းပြန်အနုလုံပရိလုံဆင်းခြင်းပြီးတော့မှထုတ်ထုတ်ကြည့်ရမှာဗျာပေါ်တော့ဗလားမပေါ်တော့ဗလားဟေးပြောရမှာပေါ်ရင်မပေါ်တဲ့ကြောင့်မောဟာမပေါ်ပါဘူးကြက်တော့မကြက်ကြတာတော့သတိပါပြီရှင်ဗျာတဲရောက်သွားလို့ဘုရားကြောက်ပါလိမ့်မယ်။ဟုတ်ပါဘူး။ကျက်သွားတယ်ဥက္ကဋ္ဌ။ကျက်သွားတယ်ဒီဟာဘယ်ကြောက်သွားတယ်မိတာပါဟာဒီထားတဲ့ဥစ္စာ။ဆယ်ရောက်သွားတယ်။ကျောက်ပါတော့ပါ။ကျောက်သွားတယ်ဘယ်သူခိုးတာလဲ
ဒီလိုသာပါခင်ဗျာ။ဗမာတခိုးတာဗမာတခိုးတာ။ဒီလိုကစိတ်ကြတော့တော့မခတ်နိုင်ဘူးကွာ။စကားလေးတော့ကြည့်မထားဘူး။ဟာလာရင်ညွန့်ပွန့်လာကြတာလေကောင်းပါ။တော့တက်တင်တာတက်တင်တာမင်းတို့ဓမ္မတိုက်ခံရတယ်မယုံဘူးလား။ဘုမာလည်းဟောအတက်တင်တာကိုယ့်ဟာဟုတ်လား။ဟုတ်ပါအေးကနာမှာတည်းအဲ့ဒါလေးတက်ပြန်ရကြက်ထားတယ်မကြံဘူးပမာဒတခုပိုင်ခိုးလို့ပါသွားပြီခဲ့ဗျာဟဲ့နောက်လိုက်တဏ္ဍာယလောဘကိုရသည်တဏ္ဍာယလောဘကိုရသည်လောဘောအာရမဏကဏ္ဍလက္ခဏောအာအာရမဏိကဏ္ဍလက္ခဏောဟုတ်ပြီဝိတ္တလာရတောဟောပြီအပရိစ္ဆာကပိစုပ္ပဒါနောအပရိစ္ဆာကပိစုပ္ပဒါနောနယောနိယဓမ္မေသူအန္တရတနာဝိက္ခာနောလောကီတရားတို့တာယာဇာရေခင်းနေတာဟုတ်ဒါလည်းဘာကြောင့်လဲဆိုမိစ္ဆာတေဝမောဟမောဟကပုံတမောင်းပြာဟုတ်ဟောမောင်းနေတယ်အရင်ပြောတဲ့ဥပမာလိုပေါ့မောင်းနေကလေးလေးမောင်းနေပါကွန်ဆန်နေတဲ့အညစ်အကြေးကောင်ကောက်ပြီးစားတယ်ဆိုတာအဲ့ဒါကိုလက်ကလေးနဲ့ကင်ပြီးတော့စားကြည့်ရွှေလိုကြီးထွက်လိုကြီးစားကြည့်ရပြီးတော့ဖတ်ပြီးတော့ကောက်စားတယ်ရတယ်ပြီးဦးတယ်ရစားကြည့်ရလို့ထင်တာပေါ့ဗျာဘုလိုခြင်းတွေလည်းအဲ့လိုပဲမောဟမောင်ချတာတော့ကြောက်เสียအမတန်ကောင်းတာတွေနေတော့ဒီဒုက္ခမနန္ဒမသင်္ခါရတရားတွေအဲ့ဒါကိုတာယာစရာလို့ထင်ရထင်တာထင်တာအခင်ပြေအမြင်မဟုတ်တယ်မမှန်ပါဘူးအမြင်ပြမှလည်းမှန်ရပါပါတရားဆိုတာအမြင်ဘောဇာအထင်နော်တဏှာလည်းအထင်ပဲမာနလည်းအထင်ပဲဒိဋ္ဌိလည်းအထင်ပဲသူတို့အထင်တယ်ရောပရထမတို့လည်းဒါယောဂနိယဓမ္မေသူအနာရတသနာပရထာနောဟဲ့တောင်ဟောဇနိယလောကီတရားပြောတာလောကီယုံနာတရားတော့ဘောမှာတာယာဇေယလို့အမည်မှားနေခြင်းနဲ့ပြီးသွားတော့အကြောင်းရှိတယ်ဒါအဲ့အရာတဏှာကိုလောဘလိုတေဝကောက်ပြီးခါမှာထုတ်တာတဏှာကိုတဏှာတိုင်းထုတ်တာလည်းရှိတယ်ဒီစံဘောပ္ပမှာတဏှာကိုတဏှာတိုင်းထုတ်တာလားဒီစံဘောပ္ပရာဝိဉ္ဇမုဝိမာဒေတုလက္ခဏာတဏှာအကြောင်းဟုတ်မှချမ်းလက္ခဏာရှိအဘိနန္ဒနာရန္တာတဲ့အလုံးတန်းနေခြင်းကိစ္စရှိပါတိတိဘာဝပြေဆိုပါထာရောင်ကိုမရောင်ရဲနိုင်တော့တာဆန်းမှရေတော့ငါတင်းတော့ကတောက်လို့တောက်လို့ငါမပြေတော့ဆိုတဲ့အတိုင်းပဲရေချာတော့လို့နွားကြီးမမကြီးရေတော့သွားတောက်လိုက်တာနောက်တော့ရေကဆန်းမှရေဖြစ်နေတော့ဗျာအပ်ပြီးရင်တောက်ချင်းရင်တောက်ပြီးရင်ဆာရင်တောက်ပြီးရင်ဆာရင်မတင်းငတင်းတောက်လိုက်တာဒီနေရာတွေကဘိုက်ကားပြီးတော့ဘိုင်းကနေလဲရောတဏှာလည်းအဲ့လိုပဲတင့်တင့်ရောင်ရဲတယ်မရှိပါဘူး။ပိုပေးတဲ့နှိစ္စကလည်းမောဟကဖုံးတာလို့သိရ။နာပေးနှိစ္စကလည်းမောဟကဖုံးတာမသိရ။ဟောဟောကအဘယ်ဒုက္ခရှိကြလဲမောဟကဖုံးတာလို့ဘာမှမသိရ။တဏှာမနောဘောဟရ။အတိတ်တိဘာဝပိစုပ္ပဌာန။လေကံဘောပမှာတဏှာရဲ့ရှိရပါကြီးလေ။ဟမ်နေဝေဒနာပဋ္ဌာနာအဲ့ဒါကတဏ္ဏနာမည်အတိုင်းထုတ်တာဝေဒုလက္ခဏာတဏ္ဏအဘိနန္ဒနာရလအတိတ်တိဘာဝပိစိပဋ္ဌာနာဝေဒနာပဋ္ဌာနာလောကနာမည်ပြောင်းလိုက်ပြန်တော့လေအာရမဏိကာဏလက္ခဏောလောဘအဘိသင်္ကာရသောအပရိစ္ဆာဘပိစိပဋ္ဌာနောတံယောနိယတံရအတ္တဒတနာပဋ္ဌာနောအဲ့ဒါဟဲ့ဒိဋ္ဌိယမိစ္ဆာဒိဋ္ဌိယတော့ဟုတ်ခဲ့ပြီပါပဲကမ္မရာဇိကံ30သွားမယ်အရာဇိကံ30ဘုဒ္ဓနာဟာရတော့ဟိုလည်းထုတ်ကပ်ပြီးတာထိုလည်းထုတ်ကပ်ပြီးတာပြည်ံပရိယကဘာလို့ဒီရရင်ခက်ခဲခြင်းလည်းမရှိပါဘူးနော်ဘယ်လိုသနာဟာကထောက်ထားခက်ခဲခြင်းရှိပါ။ဩတရဏကတိတော့ဒိက္ခဩတရဏဟာရထုံးမယ်။ဓမ္မရခန္ဓာတရဏထုံး
တိခာသုံးပါးထုတ်တကူချင်းပြောမှာထုတ်လို့ရမှာပါဟဲ့ဒီလိုတိခာယဒီလိုတိခာဥသောဘုရားကြီးဘုရားကြီးညာတော်ဘာဘုဘာကြီးဟောကရဏပြေကောက်တာကရဏတရားကောက်စားဟဲ့ဒိသာဒီလိုတိခာဥသောဒီလိုရပါသည်ဒီလိုဒီလိုပါရပါသည်ခန္ဓာအခွက်ခန္ဓာဒီလိုဒီလိုဒီလိုပါသည်ဒီလိုဒီလိုပါသည်တော့ခန္ဓာကိုမေ့တာဗျာကပမာရတော့ဆိုရည်ကြာဟမ်ဒီမှာလည်းသင်္ခါရခန္ဓာမြေဤတလေတိခာတိခာမှာပါတဲ့ခန္ဓာလဲဆိုရင်ဒီလက်ခန္ဓာတော့နေရည်နေသောမာဒီဒီမာရကနာမီတလေတိဒီလက်ခန္ဓာဟုတ်တယ်ခန္ဓာဤတိခာသမာဓိဒီဒီဇေနာလေးခါယအဲဒီ10ပါးနဲ့ရှိတော့မေဃောစေ9ပါးပေါ့တိခါတော့တမဘာ10ပါးဟာမေဃောစေ9ပါးဆိုတာဘာဘုဇေ9ပါးကိုရပါသည်ဟေးဘာဘုဇေ9ပါးဒီဒီတမဘာကိုရပါသည်လောထဝေဒနာဝရဏခန္ဓာမီဟုတ်တမာရီပါသူဝေဒနာဝရဏခန္ဓာတော့ဘယ်လိုလဲတမာရီဒီဒီမာရခန္ဓာမီအဲ့ဒီဒီလက်သမารိခံမိဟုတ်ပြီအေညာယာဘာသာသာမသိနေပါဒီညာဝရပါလေဘုပ္ပသနာညာဟာဘုပ္ပသနာညာဟာဘာဘာဘာသာသာမသိနေပါဒီဥပဒနာညာဝရပါလေညာဟုဆိုတော့ပညာညာဝရပါလေဟုတ်ဟာပညာသည်သမารိပညာမိဒီဃာရခန္ဓာမိအဲ့ဒီပညာခန္ဓာမိဉာဏ်ခန္ဓာဉာဏ်ခန္ဓာအဲ့ဒီတိကသမားကိုအိန္ဒြိယရဏဟာရနေနေတော့မယ်ဟုတ်တယ်ဝိရဒိမိလာလေးကောင်းသွားတော့ဝိရဒိစေတို့ဝိရဒိစေတို့ဘောပါသည်ဒီလိုတော့ဒီလိုပါတော့ဤဟုတ်ပြီဒီတော့ဒီလိုအင်ဒြိယမင်းတွင်ဒီဒီဒီရောရဏဒီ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 လိုတော့စိတ်တဒီစိတ်တဒီလာမေကာယဘာလို့ဒီကိုပါကြီးဓမ္မာရီကိုရပါသည်ဓမ္မာရီဒီဓမ္မာရီဒရေမီဒီလိုအင်ဒြိယမင်းတွင်ဒီဒီဒီရောရဏဒီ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 လိုတော့ဉာဏ်ညာယဥပဒနာမြောင်းပြောတော့မြညာဝရပါသည်မြညာသည်ပညာခံဒီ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 လိုဒီရာဝိသေကြီးဒီအေးတော့ဒီပညာဆိုတော့ပါအေးပြည့်တယ်ဒီရောကျတော့အေးပညာဒီအရင်ကတော့မြညာညတ်ကံတင်လေးစားရတာလောကုတ္တရပညာမဆုံးတာမဲ့မက်ကြပါဘောလောကီပါတိတိတ်တော့တက်ပါဟုတ်လားအဲ့လိုစသည်ရင်တော့အရင်နာတော့တတ်တော့မကပါဘူးလေ။ဒါပါလေ။နုဒိယပฏิပက္ခတာပညာယ။ဟောအာဝတနာဒိဋ္ဌိ။ခန္ဓာတရဏ၊အိန္ဒြိယတရဏထုတ်မယ်။နာဒိဋ္ဌိတော့။ဟော။နန္ဒနာဒိဋ္ဌိယ။ဘယ်လောက်ကောလောဘဒိဋ္ဌိကိုရပါသည်။ဒိဋ္ဌိဒိဋ္ဌိကိုရပါသည်။သောတရေတိဒီမာရခနာမိဒိဋ္ဌိတရေတိဒီမာရခနာမိအေးရောသောဘတရေတိသောဘတရေတိသောဘတရေတိဒိဋ္ဌိတရေတိတို့ဒီအင်းနေဥရောရေသမလို့ဤဟောတက်နိုင်တယ်လို့ဒိဋ္ဌိတယ်လို့ရှိဘူးလားဒီပါရှင်ရမင်းမကြဘူးလားညာဘူးပါရှင်မကြဘူးနော်တက်နိုင်ကလေးတို့ဒိတ်ထင်ကလေးတို့ရှိနော်မရှိဘူးနော်မ
မှန်ပါခင်ဗျာ။ဟုတ်တယ်။တပည့်ဟောတိလကံတစ်ဆက်ခါကွမတိဣလဒိဋ္ဌာဟုတ်တာမဟုတ်တာရလို့ဒီလေပါတော်လူဘာညောထပ်ပါ့ဟောရာယဝိဒ္ဓဘောတုံးကပညာရှိတွေညံတော့ဥဒ္ဒါကြတော့ဘုရားရှင်ရဲ့ခေတနာညံတော့ညံရင်မတူဘူးနော်ဟောရာယနတ်တော်ပြန်ကြည့်နေတာဟောရာ၌ဓာယနတ်တော်ပြန်ကြည့်ဖို့ညံတော်ပြန်ကြည့်ခန္ဓာ၌ဟောတော်မူသောတရားရှိသည်သောဒိဋ္ဌာနကရမောဘာပြေနရသမုဒိရူပကိုရပါသည်တေဓုဒိဋ္ဌာနကရမောဘာပြေနရသမုဒိရူပသည်ဘာရဏိဓာယိဘာဝဓမ္မသင်္ကာရရတမိအနိတိကတေကနိဒေနာတေကဒီပိနာတေကရောတိအဲဒိဋ္ဌာတေကဟုတ်တော်မေးတာဘာဖြစ်လို့မစံနေလျှောက်တဲ့ဒိဋ္ဌာတေကဒီအရမရာဘာဝဒီဒီပိရကဒါအတူအပြီးဟောတိဒီပိပိရတိဒီဒီပိရကဒီပိပိရဘာဝဒီဟုတ်ပါရဲ့ဒီဝိဒါသေဇာတတဒီကတော့ဘုရားတို့ဘုရားတို့ဘုလိုကျမ်းလာရခြင်းမှာဆက်ရခြင်းချင်းမှာကျမ်းလာရခြင်းချင်းမှာဆက်ရနေဗန္တံတို့ကျိုးဆက်ချက်ဒီတော့ဘုရားရာဖြစ်တာတရားယူဒီတော့ဘုရားနာဘုဂရုကျမ်းလာရခြင်းမှာဆက်ရနေဗန္တံမောသူညာသတ္တဒီတော့ဇူပါဝံဒီတန်တော့အဒီဒီလာဒီဒီလာတေကဘုရား၌သာယာသာသာပြတိဘုဝေသန္နနာခရောတောတိယာပြည့်စုံသောဒိဋ္ဌာနကရတောဘာမေသနာသမုဒေရုပကိုရပါသည်ေဒုဒိဋ္ဌာနကရတောဘာမေသနာသမုဒေရုပတိဓမ္မရတိဓာယိဘဝဓမ္မသင်္ကရတမိေဝိဒိရာတေကာတိအာရမရဘဝတိဟောဝိဒိပိရကတိဟောဝိဒိရာဘဝတိေဟောလေတော်မဇိဝိဒသတိသာတတာဟောလာမှာပေါ့ေဝတိဝိရာသရတရာယုတိယောကုဏနာဘုဂောလူကာနာပြမသာ၍နေမတာဘောဒုတိယသရတုတိယောဟောတော်မီဟုတ်တယ်အဲ့ဒါလုတ်တိုင်နောက်ပါဟာဒီလေအဲ့လိုနိမိရသွားပါလေနိမိလိုက်ရသွားပါရဲ့မတ္တယာဘာနံသပညာကောက်နော်ပရိယဒနာဘာနံသမာဓိကောက်နော်ဝိတိကမဘာနံသတိလကောက်နော်အတူတူပဲခုနတိခါသမားနဲ့အတူတူပဲတိခါသမားတော့ထုတ်တော်ပဲထုတ်ဟောကတ္တရိ30ရာအထသလိ30ကေကလိဝဇ္ဇမှာကံဘုတ်သုံးဘုတ်ကနေပြီးတော့ကရိယာဘုအာရှိသဖြင့်နန္ဒပိစီရတတိယပိစီတယောက်ကိုထုတ်ပြပါလေ။ဣတိသောတိဃာယသိက္ခာသုံးပါးကိုရပါသည်။ကောလကောလပေါ့လေ။ဣသောတိဃာယဣသောတိဃာယသိက္ခာသုံးပါးဒီနိဗ္ဗာန်ဓာတိယဘာပိစီတရားဒီလကဣသောတိဃာယသိက္ခာသုံးပါးပိတိယတိရောနိဗ္ဗာန်ဓာတိယဘာသုံးပါးပိတိယတိရောသုံးယောဗျာဘာဝယာဒေဝဗျာတိသောဗျာဘာဝတိရောအတိရဘော၌ဝတိရဘော၌ဓာယာညာတိဘဝေသန္နနာဇဂရဏောအာဟုမာပရိယဇနသမုဒေရုပသုဘန္ဒယာအာရာဘာဗျာတရေတိတုဘာတိဟောလေဇနံဇနလောပိတိတုဘာလောဘဇနံလောပိတိတုဘာလောပါဟဲ့အာရမနာပူရလာနာအဲ့ဒါတတိယခိုင်းတာနော်ရုပ်မပါရင်ရောရုပ်မပါရင်ဟောငါပစ္စည်းရမရဘူးနော်အမျက်တိခါပါနော်ကံဘက်မှာရုပ်ပါမပါရှင်နော်ဒိက္ခသမ္မာဓိမှာလည်းရုပ်မပါဘူးနော်သံဃာသမ္မာဓိမှာလည်းရုပ်မပါဘူးနော်ကံမိကဘဝ၄ပါးမှာလည်းရုပ်မပါဘူးနော်နိဗ္ဗာန်ရောက်တော့အဲ့ဒီရုပ်တွေပါမှသာပူရလာတဲ့ဒီရှင်မကွယ်ရမှာလန္ဒတဲ့ဆိုရင်ဒီသိက္ခာတို့ပါဠိတို့ဆိုတာဒီလိုပြည့်နေတဲ့အာရုံတွေပါလေဟုတ်လန္ဒတိတို့ကအာရမနာအဓိပတိဥပါဒေယောဘောဂုတိတိဖြစ်ပါသည်ဟောဒီကျမ်းပြော
ေသောဒိဃာယဒိဃာဒုမာပိဋိယတိလောသီနိပါဏာတိယသံဒုမာပိဋိယတိလောသုံးယောဗျာဘာဝယဒေဝဗျာတိသောဗျာဘာဝတိလောဗျာဘာဝပိဋိယတိလောဘုရိတဝရသေယမြတ်ကြီးဘုရားနာနာနာရတံကိုမာဟုကိုမာမိယရတံမျိုးသေးလို့ပဲပြုလုပ်ပါကြအာရမဏမိဇာတဲ့ဒီကြည့်ကြည့်ပါသေးတယ်။ဒါနဲ့လူကြီးဒီပြောပါအာရမဏအဓိကတိပါလိညာပေါင်းဆုံးကြည့်ပြီးပါသေး။ဟုတ်ပြီဟုတ်ပြီဟုတ်ပြီဒီတိလသိခာဟုတ်တာအဲ့ဒီမှာဒီတိလသိခာဒီဟုတ်တာအားလည်းကောင်းလို့ပဲမင်းနေဟုတ်တာ၌ပစ္စယထပြီဓာတုထအားလည်းကောင်းလို့ပဲမင်းမတွေ့ဘဲတော့ဟုတ်တာနဲ့တဆိုတဲ့ပစ္စယထပြီဝဆဆိုတဲ့ဓာတုထအားလည်းကောင်းဆိုတာနဲ့ဒီတိလသိခာဒီဟုတ်တာအားဆိုတာနဲ့ဒီအထက်တဲ့တော့အပေါင်းအုံလေးခွဲရပြီလားဒီတိလသိခာဆိုတဲ့ပုံအကံပေါ်ရသည်ဟုတ်တာလို့ပြရပေါ်ရတမဟုတ်ဟုတ်တာမှာတာဆိုပစ္စယထလည်းဝဆဆိုဓာတုထအားကျေးဇူးပြုနေတော့ပစ္စယထချင်းပစ္စယထုတ်ရပါဆိုတဲ့ဟောဒာနာယတပိတိယဒီလတေကဒီလတေကပိတိယတိဘာရရာယတိဘုရိနာဟေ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 ာလောကျနာမှာဘာရရာမြတ်သောဗျာတိတဏ္ဍာယဒိဋ္ဌာနကတ္တောဘာဂိနေတ္တောမြတ်သောဗျာတိတဏ္ဍာယဟောရောတေယပိတိတောဒိဋ္ဌာနကတ္တောဘာဂိနေတ္တောသေလောကပိတုပါဇာအာအရဟံအမိဒာတိဝိဇိတိပါတိခန္ဓာတို့ဒီပြောကအရဟံအဓိပတိပါတိတရားပေါင်းဆုံးပြီဖြစ်ပါသည်ဟုတ်ပြီအဘိဝိနည်းကုတ္တကေတိဟုတ်တာအာသုဝိနည်းကုတ္တကေဝိနည်းကုတ္တကေယဝိနည်းကေကိုရပါသည်ဟုတ်တာ၌ဝသရယသသဗျာတိဌာန၌အရောတရားမြေပြည်တော်ဒေနာနာကရံကိုဘာမေနသံကိုသိရုပ္ပလုဘာမေနသံကိုသိရုပ္ပကိုရပါသည်ဝိညာဉ်ပြည်ကေယဝိညာဉ်ပြည်ကပြည်သိရသည်ဘောဓာနာဝတရယသသဗျာတိဏနာဝရောတတရားမြေပြည်တော်ဒေနာနာကရံကိုဘာမေနသံကိုသိရုပ္ပပြုပါရအာအရမဏပိယသေဗျာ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 ဟုတ်တယ်ကံဘုကဒိဋ္ဌိတ္တဒိက္ခပြီးပြီဗောဝိညာဉ်ပြည်ကိုကံတော်လို့ရမလားအကျဉ်းမာတိဒေတာဥပါရေမျိုးရယ်။ဉာဏ်ပိတကေယဝိညာဉ်ပိတကေပိညာတိဗောဓာနာမတရယပသောယတိတဏနာယခရောသောတရားမိတောဒေနာယကတံကိုမာမိယဇနသံသေရုပပိလုပ္ပါရယသကတုပါဒိယပိဇေဇာတိပိဇေတုပါတိသန္တောပိတိယောပါသကတုပါဒိယသေတိတာတိအာဒီရောဒီလည်းလုတ်တယ်အပါရလည်းအကုန်လုတ်တက်ပေါ်လို့ဒါပါရရလာတာတဏှာနဲ့ဒိဋ္ဌိဆိုတာခွဲပြောရင်ပုဂ္ဂိုလ်ပါနိတိယပါပဲခွဲပြောရင်တဏှာနဲ့ဒိဋ္ဌိကပုဂ္ဂိုလ်ပါနိတိယတမျိုးဟာလားပုဂ္ဂိုလ်ပါနိတိယသတိတဝဲပြောရင်တော့တဏှာဒီဒိဋ္ဌိအစဉ်သာသတ္တမျိုးလည်းကြံလို့ရတာဒါလည်းဘုရင်တဏှာကလောဘနာမယ်လို့ဟေတူပါစားပြီးတော့ကံရတာပေါ့ဗျာဒါကြဟုတ်လားအလတ်တွေအကြီးတွေကြတာပေါ့တင်ချာကအခုအခုဆိုတော့အလတ်ချင်းကအများများနဲ့တန်တုတ်တရရမှာပေါ့အကြီးလေးပြည်ရမှာပေါ့တဏှာဆိုတော့လောဘဟိတ်ဆိုတော့ဟေတူရမှာပေါ့နောက်တယ်နော်သဘာဝမှာတော့အာရမဏမျိုးလေးရပါတယ်တဏှာနဲ့ဒိဋ္ဌိရအာရမဏမျိုးလေးရပါတယ်ဒိဋ္ဌိရအာတဏှာကိုအာရုံပြုနိုင်ပါတယ်အနန္တရမျိုးလေးပဲပေါင်းမအောင်ကြိုင်တော့ဖြစ်မှာပါပဲအနန္တရမြတ်မနိတိတိသမဏနိတိတိကတွေ့ကြရဲ့ကသိက္ခာပါဒုတိယမှာလည်းအောင်လို့ရဖြစ်နေတာဟုတ်ရဖြစ်နေတော့ရှေလောဘလောဘမှုစိတ်မှာဖြစ်တဲ့တဏှာတိနောက်လောဘမှုစိတ်မှာဖြစ်တဲ့ဒိဋ္ဌိအားဆိုရင်အနန္တရမြတ်လည်းပေါင်းရအောင်ကြံရမှာဒိဋ္ဌိတိတဏှာကိုအာရုံပြုတယ်ဆိုရင်အာရမဏသုံးပြည့်စီဒိဋ္ဌိဟာလောဘမှုမျိုးစားဆိုတော့ဒိဋ္ဌိတက်တယ်လေအော်ယုတ်ယုတ်ဒီဒီကြတာတို့ဒီဒီကြမှာပါယုတ်မလားသူကလောဘဒီဒီတက်တာကျန်တာဒီဒီတက်ပါအာရမဏနော်အာရမဏလောဘဘဝဒီဒီတက်တာနိဗ္ဗာန်ရောနိဗ္ဗာန်ရောအဲ့
ပြီးတော့ကနတော့ဝိညာပြောင်းညာနောက်တော့ဝိညာပြောင်းတယ်လက်ကျင်တာလက်ကျင်တာအလေးကျင်ရအောင်လို့လက်ကျင်တာလို့ပြောလက်ကျင်တဲ့အလေးကျင်တာပါကြီးဧကမေကနမိစိတ်္ထသတ္တဝိရောပိဓမ္မတ္တေသနာပတိဝိဒကံဝိရဘောဝဝိရိတဘောဘာဝိတထဓမ္မောတိပါဠိပါရာဇိကမှာဓမ္မောတိပါဠိလို့ရှိတယ်ဒီလက်ကံနဲ့အတ္တပါဠိညာကြတော့ဓမ္မောတိတန်တိလို့ရှိတယ်ပါဠိညာမှာတန်တိလို့ရှိတယ်အဲ့ဒါဘုန်းကြီးနဲ့ပါတာတိဋ္ဌနိဋ္ဌလို့၌ဓမ္မောတိတန်တိကိုရှိ၏တန်တိနဲ့ပါဠိယပြည့်ရပါပဲတိဋ္ဌနိဋ္ဌလို့၌ဓမ္မောတိတန်တိကိုရှိ၏ဒါပဲပါဆုံးဖြတ်လို့ရတယ်လေကဲမယ်အထောတိသတ္တယေဝထောကာယိသေးဒနာတိတ္တသမဏသဘောဝထာပိဋ္ဌယပါဠိယသေဒနာငါတတိဝေဒောတိပါဠိယပါဠိအတ္တသဇယထာဘုဒ္ဓဝါဘောတော်စလောတိတုပိစေတိတုဧတိဓမ္မထသေဒနာပတိဝေရာယသမတတတိဝိယမသမုတ်ထောမန္တဗုဒ္ဓိဟိတုဘောဂဟအလကမေယပရိသသတတမဗံဒီရာဆာလေဧဝံဧကမေကတမေဧထသတုပိတောပိခံဒီရာဘာဝောဝိရိတဘောကောင်းလာတယ်ဘုရားတို့တော်တော်နဲ့နော်သူကသင်္ကေပပါတယ်ဝိထာရပါတယ်ညီကောင်ပါတယ်တော်တော်တော်နဲ့အကြဆံတော့ကောင်းတယ်ဟုတ်လားပါရဇိကကသာမိတ်တာ78ဒီလက်ခံပါကသာမိတ်တာ20နဲ့21အဋ္ဌသာလိမြေပါကသာမိတ်တာ23ညသာမိတ်တာ23အဲ့ဒီလက်ခံအထာပါလားအထသာလိမြေတော်တာမှာဓမ္မောတိတန်တိဒါဆိုအဘပါဠိရလည်းကြောင်းပြီပေါ့မှာလို့ကြာဒါကြီးတော်မှာလို့ကြာပါဠိရတေနာပါဠိရတန်တိရတေနာအဲ့လိုဖြစ်တယ်ဟုတ်လားငါကြော်လေတန်တိရတန်တိအထသာသာယထာဘုရားဘာဘောတော်ပါလို့ဒါတပါကျော်မှာပါဓမ္မောတိပါဠိဘောဓမ္မောတိတန်တိလို့ပြောလိုက်တာလေခါကြီးမှာလာလာဝထပိဒါယတန်တိယဒေသနာဒါဒီလက်ခံတော်တာတတ်တယ်နိတတ်တာမှားကြလေပတိဝရောတိတန်တိယတန်တိအထသဇယထာဘုရားဝါဘောတော်အဲဟုတ်လားယသာလဝကြမှာဒုက္ခကာဟာဖြစ်ပေါ်ပါဒီလက်ခံကြတော့ဒုက္ခကာလားလာကြီးဟာတော်နေရှိတယ်ဒုက္ခကာဟာမရဟဤချဟာဒီလက်ခံပြီးတော့ဒုက္ခကဟာနဲ့ဒုက္ခကလာဟုရှိသည်ဟာဤချဟာနေမှာလေလာဤဟာထိုဤချလာအဲ့ဒါဒီဒါရီရလဲနမခုနေကြတော့ပတ်ဆုံးဖြတ်ပြီးဖြစ်ပါပါလားဘယ်နှမတင်ပြတော့မယ်လွယ်လွယ်လေးနဲ့မေးရမှာကာရည်ရွယ်ကြောတုံလေးလင်္ကာဤအပြင်နေပြရပါကံဟောဝေချာတုံလေးလင်္ကာပြင်းကြီးယုံနေအောင်ပြည့်ခဲ့ပြီလားဖြစ်တယ်ကပိစီရန်ပါကြီးဝေချာတုံလေးလင်္ကာဤအပြင်နေပြရပါကံဟောတုံလေးလင်္ကာပြင်းကြီးကံပုဂ္ဂိုလ်တုံလေးလောပါကရိယာပုဂ္ဂိုလ်၎င်း၏စိတ်သက်ဆိုင်ရာစပ်ပုံဤတကားလင်္ကာလောပါလောသာဘုရားကအစ္စာယိပိကတော့ဘုရားဟောဒီအထာဧကမေကလည်းမျိုးဟုတ်ဟောကဝိကရောနဲ့သာဘုရားကဓမ္မရာဟိတုံမီရောတုံမီရောမီဒီမာပြာတိတိပြေရောဓမ္မရာဒေသနာပိဝိဒါဂံမီရာဘောဝ
ဓမ္မယနေ့ဒီအပြင်ဒေသနာယနေ့ဒီအပြင်ပြုကြရာကြီးယနေ့ဒီအပြင်ကိုဝိညာဉ်ဓမ္မအဋ္ဌဒေသနာပฏิဝေဒတို့ဤနဲ့နဲ့ကုန်ကြီးရဲ့ဖြစ်ကုန်ဆိုခြင်းဆိုဟာဓမ္မအဋ္ဌဒေသနာပฏิဝေဒတို့ဤနဲ့နဲ့ကုန်ကြီးအပြင်ကိုအဲ့တော့ဒီလိုတောင်းရကြောင်းလိုက်နမတာဒေနာပိဝရတို့ဤနဲ့ကိုကြည့်ပြီးသည်တာဤပြေကတော့ဘုရုပင်ဧကမိကသမေသဘောဘုံသောပြေက၌ဝိညာဘောတိရတိထိုင်သောအရာပေတည်းဝိညာဘောတိရတိထိုင်သောအရာပေတည်းအေးခေယဧကမိကသမေစက်ထားပါဝိဋ္ဌတဘောမှာလာဆက်ထားသူနဲ့လာတွေ့ရမှာခေယနော်အဲ့လိုအတွေ့တိချင်းမလွဲဖို့ရည်ကြည့်တယ်တော်လည်းကကံပုံနဲ့ဆိုင်တဲ့ဥစ္စာကဆိုပြီးတော့ပြီးဓမ္မတရားစပြင်ရကံမိရဘောဒါကံပုံနဲ့ဆိုင်တဲ့သူ့ကိုတော်လည်းရောက်လိုက်ဝိတ္တဘောကိုလင်္ကာလို့တော့ဟောရှိရဧကမေကနဲ့ဆက်ထားသူ့လာဆက်ထားသူ့နဲ့လာတွဲပြီးတော့လင်္ကာလို့ပြန်လို့ကာဘုရဘာကဆိုပြီးတော့ဒီဝေဘာကကြီးကြီးကြီးမျိုးဓမ္မရာဒေသနာပြုရာဗျာမြာဘောဓမ္မအဋ္ဌာဒေသနာပြုရာတို့ရဲ့ဉာဏ်ကိုဉာဏ်ပြည့်ပြီးအဲ့ဒါဒီလာတော့ဘုရားရှင်ဒီလာဒီလာတော့ဘုရားရှင်ဘုရားတော်ကဘုရားရှင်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 ကံဟောမှန်ပြီးကုကရိယာနောက်မှတပါအာချက်သွားကကတ္တတပံဖြစ်တော်မြတ်ချင်းကံ၎င်းကတ္တရေဟူသောနိယံနေအနေနဲ့ပြောရနိယံကတိခန္ဓာရောမနတ္တတိဥပ္ပတိနိဗ္ဗေကန္တာပဲနော်ကံဟောမှန်ပြီးကုကရိယာနောက်မှတပါအာချက်သွားကဟောဝိတ္တဘောဆက်ကံဟောကုကရိယာအာချက်ဘောတော်ဟောတိစတဲ့အာချက်ဘောတော်လာမယ်ကတ္တတပံဖြစ်တော်မြတ်ဝိရိတဘောဟာကတ္တဘောဖြစ်သွားတယ်လေချင်းကံ၎င်းကတ္တရီသူရဲ့ကံပုတ်ပြီးတဲ့ရုပ်တွေရဲ့ဓမ္မတရားတွေတိက္ကရာကံတရားဘောကကတ္တဖြစ်သွားပါလေပဂတိကတ္တဝိသတိကတ္တသရုပ်ပြီးတော့ဓမ္မတရားတွေတိက္ကရာကံတရားဘောကပဂတိကတ္တဝိရိတဘောသူရဲ့စပ်ပုတ်မှုတူပါဝိရိတဘောကဝိသတိကတ္တဟောတိထက်ဆက်တာကံဟောကကရိယာနာမှာဟောတိကအာချက်ကရိယာဝင်လာတဲ့အခါဝိရိတဘောဒီကတ္တဘောဖြစ်တယ်သူရဲ့ကံပုတ်ကြီးသူရဲ့ကတ္တဘောပဂတိကတ္တဘောဖြစ်သွားတယ်။မနောပဂတိဝိသေနေအားဖြင့်နေပြပြပါတော့မိတာနဲ့ဒိဋ္ဌကတ္ထထဲတော့ကံဟောမန္တိကိကရိယာနောမာတဘာအချတ်သွားကကတ္တတပံဖြစ်တော်ပြန်ချင်းကံ၎င်းကတ္တရီပေဇာတယုဒ္ဓ။သာဘုရဝါကရုံရောဒီလေးပါးများဒီတိမြေသောနမရဒေသနာပိဝရာဂမိရဘောနမတာဒေသနာပိဝရာတို့ဤယနေ့ဘုရားပြည့်သည်ဣဒာဤပြေကတော်ဘုရုတွင်ဣဒာပြေကသမေသဘောတော်သောပိဒါ၌ဝိဒိတဘောတိယတိတိုင်းသည်ဟောတိတိဟောပြီတိယတိတိုင်းဟောတိဖြစ်ဤကရိယာကကတ္တဘောဖြစ်သွားတယ်သူကံဘောကလည်းပဂတိကတ္တဘောဖြစ်သွားပါတယ်ဒါပြေရရဲ့ကျန်တာလေတူတူပေါ့ဗျာဟိုးအောက်ကရှာလင်ဝဲကြဒီတဲမှာပဲဗျာရှာလင်ဝဲကြတုံလက်လင်းကပြေးကြည့်ပါတူတူပဲအေးဒီဝန်ကြီးတူမဟုတ်ဘူးအဲ့ဒါမိဘဝဲကြခေါ်တဲ့ဒီဝန်ကြီးတို့ဒီတော့ပြီဒီဝါပြာကြီးတိပြီတော့ဒီဝန်ကြီးတို့ကဝိကဘောမှာပတ်သက်တာရောဂီတို့ဝေဘာသာကြီးတိတိကျောဗမိရဘောနနဘုံကြီးဓမ္မတာဒေသနာပိဝရတို့ဤဟောမပါရကြတော့ပြန်ရှင်းရှင်းလင်းလင်းပြန်ဗမိရဘောနနဘုံကြီးအဖြစ်ဒီဧဝံယတုဒီတော့ဟာဤသူမဟုတ်ဤဧဝံဤသူဣဒာဤပြေဘာသောမတော်တွင်ဧကမိကသမေးဘောနဘုံသောဝိရက၌ဝိဒိတဘောတရားဒီတိုင်းသောပြေတိတတော်အရာဒီပြေတိတတော်အရာဒီပြေတိတတော်နည်းနည်းပြည့်ဖြစ်ပေသည်ဟုတ်လားအဲ့လိုကရိယာနဲ့ဆက်ရမှာပေါ့ဟာကရိယာနဲ့တွဲရတာနော်အရှင်တန်းပြလို့မရဘူးနော်ဆာလင်ကိုတုံလျာလင်္ကာနေရာပြင်နေပြပြပါဟောသူကံပုတ်ခွေတယ်တို့ပြီးတော့ပြခံမိတာပေါ့သူ့ကိုတုံလျာလောက်ရမှာ
ဒီဝိရိတဘောလင်္ကလို့သူနည်းဆက်ဆက်တဲ့ဧဝံယောဧကမိကသမေယောဧထာယောသုံးပုံလုံးကဝိရိတဘောနဲ့တွဲပြရမယ်။လက်မကျဆက်ဆက်မလွဲရဘူးနော်။ဆက်ဆက်လွဲသွားရင်အမှတ်ပြလို့ရတော့ဘူးနော်။မထားသေးလား။ဒါမှလည်းလင်္ကပေးကြပါပြောတော့ဧဝံမစားပေးလိုက်ဟာဧထာတွင်ဧကမိကသမေယနိုင်ခူစားပေး။အဲ့ဒါဒီကမှဂမိရဘောဒီဝိရိတဘောဒီရတော့ရပြီ။ဟာမှန်တော့ဘူး။ဝိကြဘုံနဲ့ဆက်ရမယ်ကိုကြီးကသူကသာပြီးတော့သွားပြလိုက်တယ်တွေ့ပါလားအဲ့လိုစသဖြင့်ပြပြပါရတယ်အကကြီးအကျယ်ကိုပေးလိုက်စတယ်ညီကုန်းဖြစ်တဲ့အကျင်းလေးပဲပေးတော့သွားပြီလို့မှတ်ပါကကဝိကြဘုံတောင်းတဲ့ငံမျိုးတွေလည်းပြပြပါဣတိကိုနာမပါစကဓမ္မတိဓမ္မောတိဓမ္မမိဤအရကကိုတုံလျက်နာမည်ကိုလင်္ကပ်လုပ်ပြီးတော့ပြပြသနာဟုဓမ္မအတာဒီသနာပိပရာတို့ဖြင့်ပါဠိပါဠိတိဓမ္မောတိဓမ္မမိအလုံးပြရတာဒီပါဘုံရဲ့လင်္ကပ်ပြတဲ့ဓမ္မနိတိဟုတ်ကဲ့လေတဏ္ဍာဘုဓမ္မအတ္တာဒိသနာပိပရာတို့တင်တယ်ပြရတာတော့ပါဠိရစာပြရမှာတတ္ထကဓမ္မမှာတော့ဆက်တာဓမ္မအတ္တဒိသနာပိပရာလေးခုမှာဓမ္မကိုဖွင့်ပြတယ်တတ္ထကရှိရလေးခုကိုဆွဲပြီးတော့ဓမ္မမှာတော့ဆက်တာတကယ်ဆင်းရဲကြတာပါဠိရစာပြရပါဠိဆိုတာအဲ့ဒီဓမ္မအတ္တဒိသနာပိပရာဒီထဲကဓမ္မပဲဓမ္မနာမည်ရတယ်အဲ့လိုပဲပါဠိပါဠိဒီဟာရအောင်လေသူရှိကြတဲ့တန်တန်ပြပေါ့။မေပါဠိပါဠိဒီကိုကြည့်ရတာပြတတ်တယ်။ပါဠိခရီးတော်မေပါဠိဘုရားကျေတော်မူပါဦးပြရမလို့နဲ့တော့ပါဠိဝေါမီသူမာနာသိက္ခာပဒပဒာဘီဟောဒေဘရမရရာဂိမောဘီဟောဟောဒီခေဘုန်း၌ဝေါမီသူနာသိက္ခာပဒပဒာဘီဟောသေးသေးဘရမနာသရာသေးသေးဘရမနာသရာတို့ဤပေါင်းပြေတော်ဓမ္မပညာဟုသွားသောပါဠိတော်စင်သည်ပါဠိတော်ပညာသက်သာခြင်းဓမ္မပညာဟုသွားသောဒါစင်သည်တထသရာကိုဓမ္မတာဝေဒနာပိဝရာတို့တွင်ဓမ္မောတိဓမ္မမိဓမ္မောတိဓမ္မမိအေဓမ္မောတိဓမ္မောနာမဓမ္မမိဤအဲ့ဒါဟုတ်လားကြံပြပါပါဠိမောဘီဟေဥကမောဘီဒီဝါနာအစ်မြပါကြပါအောက်ဆာရီမပူရင်လည်းဟဲ့မောဘီဒီဝါနာဟုတ်ကဲ့ဘောနာသာလီဘောဟုတ်ကဲ့ဘောမောဘီဒီဝါနာအစ်မြပါကြမသာဒီဘောသေသေဘရမရသနာတို့ဤပေါင်းပြေသောနာမပညာဟုသွားသောသရာစင်ဒီတတ္ထာကိုဓမ္မတာဒီကာပိဝရတို့တွင်ဓမ္မောဒီဓမ္မမိအဲ့ဒါလုံးတည်းအောက်ကဟာရီအားလုံးတူသွားပါပြီ။ညာအားလုံးတူသွားပါပြီနော်။အားလုံးတူသွားပါပြီ။ခံလည်းဒူးဒူးပဲ။ခါကြီးလည်းဒူးဒူးပဲ။ငါလည်းဒူးဒူးပဲ။ခါဝေကတတ္ထရဘုကတတ္ထတို့တွင်အထောတိတတ္ထတို့တွင်ကေသနာတိတတတို့တွင်ဒီဝေရောဒီအာလုံးပါဆက်တတကိုဆက်ဆက်ခိုင်းရဲ့အဲ့ဒီမှာကုန်းပါဆက်နော်ကုန်းပါဆက်တတတတဆက်တဲ့ဘုရားကာကြီးမှာပါခဲ့တဲ့ပုံလေးတို့ဓမ္မအတ္တဒိဋ္ဌိနာပြေဝေရောအဲ့ဒီမှာဆက်ဆက်တယ်လောက်တဲ့အစလုံးဝကြောက်တုံလဲလင်းကနေရာခင်နေပေးပြပါပြေစတုံလဲလင်္ကာအစဉ်ကြောက်နေပေးပြပါပေါ့အကြောင်းကိုရှေ့ဆုံးပို့လိုက်ပဲရှေ့ကတုံလဲရနဲ့နောက်ကလင်္ကာတွဲမိအောင်ဆက်တွဲလိုက်ပါနီးအောင်နီးအောင်ရှင်းပြလိုက်အကြောင်းကိုရှေ့ပို့လိုက်ပါဟဲ့နောက်မှလင်္ကာအကြောင်းကိုရှေ့ကိုပို့လိုက်စာလုံးမှာအကြောင်းကိုရှင်းဖို့ပို့လိုက်
ောမှာရယတမယတမချင်းသောသဒ္ဓါဤယုံယုံယုံသံသောသတ္တဝါမေရောတိမဟာသမုဒ္ဓောမဟာသမုဒ္ဓရာကိုဒုက္ခကောင်ဒုက္ခကောင်ဘာဒုက္ခကောင်ပြရတာယတမယတဝေအတ္တမေလို့လောဘောမဟာသမဏယတမေလို့လောဘောအာလဘဏိယပိဋ္ဌာဥယသာအာလဘဏိယပိဋ္ဌာဥယသာဘုရားသောတော်ဘုရားရှိတယ်ကဲလို့လောဘာသောတရားကိုဘုရားနိုင်တကယ်လို့လောသရာတို့အတူဣတိဓမ္မရာလို့လုံးမဲ့လုံးမဲ့လုံးမဲ့ဟောညာကံပို့လိုက်လို့လိုက်ပါဗျာတော့ဘာလို့ပါကံပို့လိုက်တော့လိုက်ပြီတာဟောဟောရှိရတဲ့ရဆက်တာမဟုတ်လိုက်ပြီတာလိုက်ပြီသရာတို့အတူဣတိဓမ္မရာဒိသရာပိဝေရာဟုတ်ကဲ့ဤဓမ္မအတာဒိသရာပိဝေရာတို့သည်ဟုတ်သမထာဒိသရာပိဝိရာရောကိုသာဘုဒ္ဓီရောမိနာရေသောပုဂ္ဂိုလ်တို့သည်ဒုက္ခကာသာသိယတပင်သိယတပင်သဝိနာယုနိရဘောသိယတပင်သောကဂုဏိရဘောအတဗဏိယပိဋ္ဌာသာသာသဗ္ဗဏံကေကုံသာသဗ္ဗဏံကေကုံဤရဘောအတဗဏိယပိဋ္ဌာသာဘယသောသောတရားရှိကုန်ဤရဘောသာသောတရားကိုရနိုင်ကုန်ဤရဘောဘုန်းကြီးမြတ်ကိုဤသာသမာဓုတော်ဟုတ်ပြီအဲ့ဒီမှာတုံးလည်းလည်းငါတွဲလိုက်တော့ရှေ့ဆုံးကတုံးလည်းနောက်ဆုံးကံမိတာကလင်ကသာသမာဓုတော်ဒီလူပြီးဘုမာလီပြည်တော်အဲ့ဒီဓမ္မရတ္တနာပြီးတော့ဟဲ့ရှိကြဘုံပေးပါအဲ့ဒါနဲ့ကြည့်တို့အေဘီဒုမာနိပြေတော်ဟဲ့အေဘောမဟုတ်ဘူးဟဲ့ဒီလူကြီးဒုမာနိပြေဘုံမောအေဒေသူဒီကလေးကဘုံမောတို့တွင်အေဒေဟဲ့ဒီကေသူကပြန်လာဟာပမာရတွေဝင်ရောက်ဝင်နောက်ချောက်ချလိုက်တာရပန်းလေးရဆိုထားတဲ့စာများမိတ်ပြောက်သွားတယ်ပိဋကတုံးပေါ်ဆောင်းတတ်ဖို့တိတ်ကောင်းတော့ဟောရအမှန်ညွန်းနော်ဒီဆောင်းတော့တော်လုံးမမပြောက်ဆောင်းတတ်ဖို့ထိန်းထားဖို့အလုံးကောင်းတဲ့အတိပဲကောင်းတယ်ကောင်းတယ်ဘောမာကြီးညာတော့ဆိုဒီလူဒီလူဒီလိုမာနီဒီဘုံတော်ဣတိသူဣတိကသောမတော်တွင်ဟဲ့တွင်ပေးရမှာလားဟာဣတိသူဣတိကသောမတော်၌တွင်ဗရဏမဆက်ပြန်ရှိမှာဟောမတော်ကဧထာတွင်ပေးရပါရှိရဧကမိကတွင်ရှိတော့ဟာဣတိသူဣတိကသောမတော်၌ဣတိဓမ္မရဒေသနာပိဝရာဤဓမ္မရဒေသနာပိဝရာတို့သည်ဓမ္မရနနေကုန်ဤအေးအေးအဲ့ဒါပြောတာတော်လည်းလင်ကအားဖြင့်ပြပြပါသူရှေ့ဆုံးကနေတော့ကပြတ်နေတာဟုတ်အကြောင်းပြဝဲကြအလဲရောက်နေတော့ခဏခါစာလုံးဝဲကြနဲ့ဥပမာနာဝဲကြကိုသာတုံလည်းလင်ကနေရာပြန်နေပြပြပါစာလုံးနဲ့ဥပမာနာဝဲကြကိုလာတုံလည်းလင်ကနေရာပြန်နေပြပြပါတော့ဟဲ့ဟေးမဟာသမုဒ္ဓောဒီနော်တုံရဲ့နော်မဟာသမုဒ္ဓောမဟာသမုဒ္ဓာပိဟုတ်ပြီသဒ္ဓသနာပိဒုံသာယိဘောဓတော်မေရောတိဟုတ်ပြီဒုက္ခဒုက္ခမဟောယသာဟုတ်ပြီသိယတမေသဝေအသဝေအကုန်တကယ်တို့လားဟေးဟုတ်ဟဲ့သိယတမေသိယတမေသဝေအကုန်ဒီလားမောဟေးဟုတ်ဟဲ့တံပုဒ်ကအေဟုတ်ကတ္တရဘောဇံဒီဘောနိမမ်ဇံဘုသေယတမေသဝေအတကသုလဘောသဝေယသေယတမေသဝေအတကသုလဘောဟိမရကံလေပြင်ကုံမကုံဒီမနေသေယတမေသဝေအတကသုလဘောဟာဟာသဝေနိုင်ရတကသုလဘောအာလဘဏိယပိအာလဘဏိယပိရောဝိယသာဘယသောတောတိယရှိတကသုလဘောဟာဟာတောတိယကိုမြတ်နိုင်တကသုလဘောဒီတော်ရည်အောင်ရနိုင်တဲ့ကဲတော့၎င်းပြီအဲအဲ့လိုလေးဖြတ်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 နေဖြည့်ရဖို့လိုပါတော့ဘာလို့ဒါပဲလိုလုပ်လိုက်ပါလို့ဖြတ်မိရလဲ
ဟာမောရောမာကောနာတိသရာတိယောဂိယောဒနောမေရောတိဘောဂောမာဘောဂောမာဝိယသာသိယံတမေတမေအတကေသုလဘောမာသောတိယဝုညာတကေသုလဘောမာသောတိယဝုညာတကေသုလဘောဟိအေဟုတ်ပြီဗျာအနေပြီးတော့မွတ်နေဟာဟဲ့အနုမညာမင်းတို့မမွတ်ကြဘူးလားဟာမွတ်ကြပြီပါရှင်ဗျာမွတ်လိုက်ပါတော့ဟာကတော်